င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မင်္ဂလာပါခင်ဗျာမွေးနေ့ဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မတ်လ23ရက်နေ့မှာကြာရောက်တဲ့မွနေရှင်များကတော့မောင်ရမြိုင်မြို့မှာမိုးပပအောင်မော်ဘီမြို့မှာအုံမာငိန်မန္တလေးမှာကျရနာမောင်ပြည်ဦးတွင်မှာကက်သရင်ရန်ကုန်မှာမက်လင်ဒါထွန်တွင်ဦးမဲမှာမအန်နီဖေးခေါ်မတေတေစိမ့်မြာကြည်ရွာမှာမီရှယ်ရွမ်စကန်ပေါ့စိန်ဘဲမှာဆရာပီတာထွန်းလွင်မြကြီးနာမှာမော်ရင်းတပောင်ခေါင်နှောင်းစင်ကျိုးတဲ့တီလာရှင်အတင်ကိုင်းမှာစစ်စဲအကတာမင်းနံမျိုးမှာတောမတ်ထန်းအောင်ကီ USA မှာဆွေဆွေတန်းသခိုင်းတိုင်းလွတ်တီကြီးမှာရှင်းဝယ်တို့ပဲဖြစ်ပါတယ်ဆက်လက်ပြီးတော့တောင်းဆိုလာတာကတော့ဒီကနေ့မတ်လ23ရက်နေ့မှာဝင်းနေချက်ရောက်တဲ့မလင်နာထွန်တွင် Happy Birthday ပါဖျားသခင်ကောင်းကြီးပေးပါသည်ယနေ့မှကြာရောက်တော့ဝင်းနေမာတီနှစ်ပေါင်းများစွာကျမ်းမာပျော်ရွှင်ချမ်းမြေပါသည်အနှစ်120တိုင်ချမ်းသာကျမ်းမာစွာဖြင့်အချမ်းသာရသောဘဝခီးကိုရှောက်လန်းနိုင်ပါစေစီးပွားရေးများအဆင်ပြေတိုးတက်ပါသည်ဖျားသခင်ကောင်းကြီးပေးပါသည်လို့စမ်းရည်ကနေဝင်းနေဓမ္မတီတောင်းဆိုလို့ပေးထားပါတယ်ဒီကနေ့မတ်လ23ရက်နေ့မှကြောက်ရွံ့တဲ့မွေးနေ့ရှင်များကြီးစုနာစင်အပေးနေသူများအလုံးအပေါ်ဘဖျားတခင်ရဲ့ကောင်းကြီးတော်များစတဲ့တဘူတို၍ခံစားရပါသည်ကြောင်းအချော့တမတရားမြန်မာပိုင်းစီစဉ်မှဝိုင်းတော်သူဝိုင်းတော်သားများနေတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်တောင်ပေရင်ဤတန်ရှင်နှွက်ကြီးဝဲဒီဆိုထားတဲ့တလုံးတဝါဒီဆိုတဲ့ဓမ္မတခြင်းကိုတင်ဆက်ပေးလိုက်ပါတယ်Say nên cha chế những nhân tình nguy trình say xì trình biết ta nè theo cú theo tì khăn biết xa nè đu tu ru băng phô lệ thuê cha sâu cô in ngọt quê bia đô nè tất kinh phía in na mát nai thuê sông yên ရှင်ရဲ့ရှိတော်မောက်သူထောက်ကားစားကြစေမင်းတော်တပါယုံကြည်ခြင်းတပါစေချောခြင်းမင်္ဂလာတပါမျော်လင့်ခြင်းတပါသက်ကိလေတပါတခုတည်းသောသင်တော်ပါမင်းတော်တပါယုံကြည်ခြင်းတပါ
ရှင်ရဲ့ရှိတော်မောက်ဒူးထောက်ခါစားချာဆိုးလို့မိမင်းတော်တပါအင်ချီချင်းတပါစေချောချင်းမင်္ဂလာတပါမျော်လင့်ချင်းတပါဘကင်းလေးတပါတခုဒီတော့တင်တော်ပါမိမင်းတော်တပါအင်ချီချင်းတပါစနေသူရဲ့ကောင်းများအတွက်စူတောင်းမြတ်တာညီချမ်း၏အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချမ်းတရားမူရရှိစေပြီးတရားမျှတစေတော်မူပါညီချမ်း၏အတွက်တိုင်ပွဲဝင်ရင်ကျွေလွင့်သွားခဲ့ကြသောအာစနေသူရဲ့ကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးတွင်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်တည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရိုးရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်ချက်ပြတ်သားသောဥတီချင်များဖြင့်အတူရှင်တွဲကကျူပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအားဖြင့်မြမပြကြီးကိုတန်ဆင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအားဖြင့်အမောင်တဲမှကျင်းလင်းရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမာခက်ချမ်းနေသူများအတိမြင်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနီတို့၏အသွေးသည်အချီနီမဖြစ်စေပဲတနေ့သောအချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်စီကြိုးချင်းခံယူခဲ့ကြသောကိုရောရှင်၏ဒါသမီများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ်အာစာနီသူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးခုံပြုချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတမှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြင့်အာမင်ခရတော်၌ချစ်လာသောညီကိုမောင်နှမပေါင်းတို့ဒီနေ့ကြားနာရတဲ့ဧဝံဂေလိကျမ်းစာကရှင်ယောဟန်ခန်းကြီး၅ခန်းငယ်37မှ49အထိဖြစ်တယ်။ဒီနေ့ဧဝံဂေလိကျမ်းစာထဲမှာခရစ်တော်ဟာကယ်တင်ရှင်ဖြစ်တယ်ဆိုတဲ့အကြောင်းကိုခရစ်တော်ကိုယ်တိုင်အတိလင်းကြီးညာပြောဆိုတာကိုကြားနာရတယ်။ကျွန်တို့ဘဝမှာက
ကဲတင်ရှင်ကိုလိုအပ်ကြတယ်မတူညီတဲ့ပုံစံနဲ့ကျွန်တော်တို့ရဲ့ဘဝတွေကနေပြီးကဲတင်မဲ့ကဲတင်ရှင်ကိုမျှော်လင့်ဆောင်စားနေကြတယ်ဒီလိုပဲဖျားသခင်ရုပ်ကောက်ထားတဲ့အစ္စရာအလူမျိုးတွေကလည်းထာဝရဖျားသခင်စေလို့မဲ့ကဲတင်ရှင်ကိုစောင့်မျှော်နေခဲ့ကြတယ်ဒီချိန်မှာသခင်ခရစ်တော်ကသူဟာကဲတင်ရှင်ဖြစ်တယ်ဆိုတော့ကိုကြေညာခဲ့ခြင်းဖြစ်တယ်လူတယောက်ရဲ့ပြောဆိုမှုမှန်မှန်မှန်သိကြစေရန်အနည်းဆုံးသက်သေး2ယောက်3ယောက်လိုအပ်တယ်။တရားရုံမှာဖြစ်စေအယောင်းဝဲအချေးငါမှာဖြစ်စေအတိတ်တည်းဟာအခရာကြတယ်။အတိတ်တည်းဟာတမာတမတ်ရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်။သခင်ကတော့သူ့ကိုယ်သူကဲတင်ရှင်မလို့ပြောတဲ့အချိန်မှာသက်သေး4ခုရှိခဲ့တယ်။ပထမဦးဆုံးအနေနဲ့တန်ယောဟန်ဘပ်တိစ္စာဒုတိယအနေနဲ့သူ့ရဲ့တကူလက္ခဏာတွေတတိယအဖခမီးတော်ဖျားစရုပ်ထာအနေနဲ့ဓမ္မဟောင်းကျမ်းစာလို့ဖြစ်တယ်။လူများကသခင်ယေရှုကိုပရောဖက်တစ်ပါးပါဖြစ်မယ်လို့ထင်မြင်ယူဆနေကြတဲ့ချိန်မှာတန်ယောဟန်ဘပ္တိစ္စတန်ကသူ့သူဟာဖျားရဲ့သူ့ငယ်တော်ဖြစ်ပြီးသူ့အတွက်လမ်းကိုပြင်ဆင်ရန်ငါကြွလာခြင်းဖြစ်တယ်လို့ဆိုပြီးတသက်ခံခဲ့တယ်။တခင်ကတော့ပြုလုပ်တဲ့တကူလက္ခဏာတွေဟာဖျားပဲလုံနိုင်တဲ့တကူလက္ခဏာတွေဖြစ်တယ်။သိခြင်းကိုရှင်ပြန်စေခြင်းအပြစ်များကိုခွင့်လွတ်နိုင်ခြင်းမူယာပါမျက်မမြင်ကိုကုသနိုင်ခြင်းတို့ဖြစ်တယ်။ခမည်းတော်ဖျားကိုယ်တိုင်ကခရစ်တော်ရဲ့စေကျော်ခြင်းမင်္ဂလာခံယူတဲ့အချိန်မှရှင်ယောခန်းကြီး1အခန်းငယ်31ကနေ34သခင်ခရစ်တော်အစင်းတန်ပြောင်းလဲတဲ့ချိန်ရှမာတေဥခန်းကြီး7ခုအခန်းငယ်1ကနေ8မှာဤသူသည်ငါ၏သားဖြစ်သည်ထိုသူကိုနားထောင်ကြလောဆိုပြီးသက်သေခံခဲ့တယ်။ဓမ္မောင်းကျမ်းစာအထူးသဖြင့်တရားဥပဒေများနဲ့ပရောဖက်များကလည်းသခင်ယေရှုဟာကယ်တင်ရှင်ဖြစ်တယ်ဆိုတာကိုသက်သေခံနေတယ်။ဒါပေမဲ့တခင်ကတော့ထာဝရဘုရားသခင်ကတိထားတဲ့ကယ်တင်ရှင်ဖြစ်တယ်ဆိုတော့ကိုကျူလူမျိုးများစုကလက်မခံခဲ့ကြဘူး။ဘာလို့လက်မခံနိုင်လဲဆိုတော့ဘုရားသခင်ကိုအမှန်တကယ်မချစ်လို့ဖြစ်တယ်။နံပါတ်1အနေနဲ့ဘုရားသခင်ရဲ့ဘုန်းတော်ဂုဏ်တော်ထဲသူတို့ရဲ့နာမည်ဂုဏ်တည်အတွက်ပဲလှုပ်ဆောင်နေကြလို့ခရစ်တော်ကိုလက်မခံနိုင်ခြင်းဖြစ်တယ်။နံပါတ်3အနေနဲ့တမန်ကျမ်းစာကိုမှားယွင်းစွာအတိတ်ပဲဖွင့်ဆိုကြလို့ဖြစ်တယ်။ဒီနေ့ကျွန်တော်တို့ကိုတတိပေးနေတာကဘုရားပေါ်ယုံကြည်ခြင်းနဲ့အသင်းတော်ရဲ့တုံ့တင်ချက်များပေါ်တန်တရာရှိပါကယုံကြည်ခြင်းဖြင့်ကျမ်းစာဖတ်ရန်ယုံကြည်ခြင်းတိုးဝှို့ဆုတောင်းရန်အသင်းတော်ရဲ့တုံ့တင်ချက်များကိုသိချလေ့လာရန်နည်းနည်းပေါ်ရချက်များကိုဘုရားသခင်ရဲ့ကျေးဇူးတော်နဲ့လက်ခံနိုင်ဖို့ရန်အတွက်ကြိုးစားကြရမှာဖြစ်တယ်။မီယိုနီဇေဘွားတတာမှာထိုကဲ့သို့ရှင်သန်နိုင်ရန်အတွက်ကြိုးစားသက်ရှင်ကြပါစို့။မင်္ဂလာရှင်။ဟိုယမင်းကြီးဖရန်စစ်ရှင်လူမြေရဲ့မင်္ဂလာတင်စကားတွေကိုဝင်ကားပေးဖို့ဒီတစ်ပတ်မှာတော့အရင်တစ်ပတ်ကအဆက်ဖြစ်တဲ့ဝါရင်းဝါရှောင်းချင်းနဲ့ဆက်လင်းပြီးတော့ပုံရမင်းကြီးများရဲ့တော်တင်ချက်ဖြစ်တဲ့အပိုင်းနှစ်ကိုဆက်လက်ပြီးတော့ဝေငါပေးချင်ပါတယ်။ဓမ္မမိတ်ဆွေများရှင် What does fasting represent? ဝါရှောင်းချင်းသည်မိသည့်အရာကိုပုံဆောင်ပါသနည်း ဝါရင်းဝဉ္ဇီကြီးမှာဝါရှောင်းချင်းဟာအစာသို့မဟုတ်ဝိတ္ထုအစာကိုရှောင်ယုံပဲမဟုတ်ပါဘူး။အမှန်ကတော့ပုံစံအမျိုးမျိုးရှိပြီးအမှန်တကယ်စစ်မှန်တဲ့လှုပ်ဆောင်ချက်တစ်ခုဖြစ်တယ်လို့စိန်ဂျွန်ဘောသကင်က1989ခုနှစ်မတ်လ21ရက်မှာစိန်ပီတာရှင်မြေမှာမိန့်ကြားခဲ့ပါတယ်။ဝါရှောင်ချင်းဟာအမှတ်တင်ဂီတာတစ်ခုနမိတ်တစ်ခုအလွန်အရေးပါပြီးလက်ခံရန်သို့မဟုတ်ငင်းဆန်ရန်တိုက်တွန်းချက်တစ်ခုဖြစ်ပါတယ်။ငင်းဆန်ရမယ့်အရာကတော့အတ္တမိမိကိုယ်ကိုငင်းဆန်ခြင်းဖြစ်ပါတယ်။ဆိုလိုတာကတော့ကျွတ်တို့မှရှိတဲ့များပြားလာစွာသောအကျင့်ဆိုးတွေဒါမှမဟုတ်မကောင်းတဲ့လှုပ်ဆောင်လို့စိတ်တွေမိမိရဲ့အားနည်းခြင်းလွန်ကဲစွာဆွဲမြဲနေတဲ့ဝါသနာတွေတရားတော်နဲ့မညီတဲ့က
တက်လက်မှုတွေကိုညင်းတယ်ဖို့ပဲဖြစ်တယ်လို့ဆိုပါတယ်။ဝါရှောင်းချင်းလို့ဆိုရမှာညှ့စွာသောဆန္ဒကိုကန့်သတ်ပြစ်လိုက်ခြင်းလည်းဖြစ်ပါတယ်။တခါတည်းမှာမကောင်းမှုကသာမဟုတ်ပဲကောင်းတဲ့အမှုတွေကိုတောင်းအကန့်သတ်နေလှုပ်ဆောင်မှုဖြစ်တယ်လို့လည်းဆိုပါတယ်။ဒီလိုလှုပ်ဆောင်ခြင်းကတော့မိမိကိုမိမိအုပ်ထိန်နိုင်ဖို့မိမိရဲ့အလိုကိုထိန်းချုပ်တတ်ဖို့ဆန္ဒကောင်းကိုလှုပ်ဆောင်တတ်အောင်ပုံသွင်းခြင်းလည်းဖြစ်ပါတယ်။ဝါရှောင်းခြင်းလို့ဆိုရမှာအခြားသူတို့ရဲ့လူအချက်ကိုဖြည့်ဆည်းပေးနိုင်ဖို့အတွက်မိမိကအနစ်နာခံလိုက်ခြင်းလည်းဖြစ်ပါတယ်။ဒီလိုအဖြစ်ကောင်းမှုကိုပြုလုပ်နိုင်လာပြီးကရုဏာလုံလုံကိုလည်းလုံဆောင်ရရောက်တယ်လို့ပပကျုံဘောကမိန့်ကြားခဲ့ပါတယ်။နောက်တစ်ခုကတော့ Which fasting is to be preferred? မိတို့တော်ဝါရှောင်းခြင်းကိုပိုပြီးနှစ်ချိုက်သင်ပါတယ်ဆိုရင်မိကောမင်ဖြစ်ပါတယ်။ဝါရင်ကာလာဟာငင်းတဲ့ခြင်းနဲ့အပြစ်တန်ဆက်ပြေတဲ့ကာလတစ်ခုဖြစ်ပါတယ်။ဒီလိုပဲပေါဆက်ခြင်းနဲ့ချက်တူဝိညာခစားတဲ့ကာလတစ်ခုဖြစ်တဲ့အကြောင်းပုတ်ရမကြီးပုတ်ပေါ်သစ်စကသူရဲ့1983ခုနှစ်ဝါရင်တရင်စကမှာနေချခဲ့ပါတယ်။ပုတ်ရမကြီးကဘာသာသူတွေကိုပရောဖက်ဣစာရိယရဲ့တိုက်တွန်းချက်ကိုဆင်ခြင်ဖို့လူဆိုထားတာပါ။ဒီတိုက်တွန်းချက်ကတော့ဣတိကာငါနှစ်တော်ဝါရှောင်းခြင်းဖြစ်သည်။သင်တို့ဤပမောများကိုစားလောက်သူများအားဝိညာပေးကမ်းကြလော။ဖိနိခရသူတို့နှင့်အိုးမဲ့အိမ်မဲ့များအားခိုးစရာပေးကြလော။အဝိအချီစီရှိသူတို့ကိုသင်တို့မြင်တွေ့ရသောအခါမျက်ကွယ်ပြုသွားကြပင်အဝိဖြင့်ပုံအုပ်ပေးကြလောလို့ဖြစ်ပါတယ်။ဒီတိုင်တွန်းချက်ဟာယနေ့လူသားတွေရဲ့စိုးစိတ်ကြောက်ကြနေမှုကိုပဲ့တင်ရိုက်ခတ်နေပါတယ်။ဒါကြောင့်တူတယောက်စီရင်ဝေဒနာနဲ့အနေထားယုံလေးကိုအမှန်တကယ်ဝိညာဝပေးဖြစ်ပါတယ်။ပုပ်ဘောသစ်စီထောက်ရှုချက်ဟာပုယံမင်းကြီးဂျွန်းတဒွတ်တီတရဲ့1963ခုနှစ်ဝါရင်တင်းစကားကိုရေဒီယိုကနေထုတ်လွှင့်ခဲ့တာဖြစ်ပါတယ်။ပုယံမင်းကြီးကသာသနာတော်ကြီးဟာသူ့ရဲ့ရင်သွေးပါတော်သူများအားအလွန်ရိုးရှင်းနဲ့အပေါ်အပြင်ဝိတရားတစ်ပါးကိုတင်ကြားပေးနေတာမဟုတ်ပါဘူး။ရှိရခင်ပရောဖက်တို့ရဲ့သွန်သင်ချက်အနည်းနဲ့အတိုင်းပဲလေးနှစ်တည်းချက်ချင်းမြတ်တာနဲ့ကောင်းတဲ့အမှုကိုရေရောချက်အဖြစ်ညီကောင်မတို့အားဆက်လက်လုပ်ဆောင်ဖို့တင်ကြားပေးနေတာဖြစ်ပါတယ်လို့ဆိုပါတယ်။သူမတိုင်ခင်ပုံရမင်းကြီးအမှုကိုထပ်ဆောင်ခဲ့တဲ့ပုံရမင်းကြီးအတိုင်းပဲပုံရမင်းကြီးဂျွန်းသက်ဒွတ်တီတက်ကလည်းပရောဖက်ဣစာရိယရဲ့ကျမ်းစာမှာဝါရှောင်းချက်အကြောင်းဖြစ်တယ်။ငါးနှစ်ချိန်သောဝါရှောင်းမိသားဤသို့ဖြစ်၏မကောင်းမှုအထုံးခွဲကိုဖြေလျှော့ပြရန်တဘိုးများကိုဖြေလျှော့ရန်ဖိနှိပ်ချုပ်နှောက်ခံများအားလွတ်လပ်ခွင့်ပေးရန်ထံဘိုးတိုင်းကိုချိုးဖြက်ပြရန်ဖြစ်သည်စားလောင်နေသောသူများအားပန်းမုံကိုဝေမျှပေးရန်အိုမဲ့အိမ်မဲ့များအားတင်းတို့ရဲ့အိမ်သို့တင်းခိုခွင့်ပြုရန်ဖြစ်သည်ဤသို့ဖြင့်တင်းတို့ရဲ့ကောင်းသောအလင်းတန်းသည်အာယုအိုးမှစတင်ထွန်းလင်းနေပေမည်တင်းတို့၏အနာတရားသည်လည်းနှင်းမြစွာကိုယ်စားနိုင်ပေမည်။တင်းတို့ဤရိုးသားဖြောက်မှတ်ချက်ဒီလေတင်းတို့ရှိနိုင်သွားပေမည်။ဘုရားသခင်ဤဘုန်းတော်သည်တင်းတို့နှင့်အစင်ရှိနေပေလိမ့်မည်လို့ပရောဖက်ဣဇာရိယအခန်းကြီး58အခန်းငယ်6ခန်းနဲ့8ကိုကိုးကားပြီးတော့မိမွတ်ထားတာဖြစ်ပါလေဆိုတာကိုဝေကတက်ဆက်ပေးရင်လေဒီတစ်ပတ်မှာလည်းပဲဝါရင်းဝါဆောင်ခြင်းနဲ့ဆက်လင်းပြီးတော့ပုံရမင်းရှိတွေရဲ့သုံးသင်ချက်များကိုအပိုင်းနှင့်အနေနဲ့ဝေငါတင်ဆက်ပေးရင်ဒီမှာပဲရှင်းလာလိမ့်ပါတယ်။ဓမ္မမိတ်ဆွေပေါင်းယောဂဗီဗျာကျွေးလေးဘေးအန္တရာယ်ခတ်သိမ်းကရှင်းကနှလုံးစိတ်ဝမ်းအေးချမ်းသာပါစေ။ဖျားရှင်ကောင်းကြီးနေ့စဉ်တို့လိုခံစားကြရပါစေလို့ဂျမားစစ်စတေလူစီယာတန်အောင်ကဆုတောင်းတာပို့သလိုက်ပါတယ်ရှင်။Oh, three, yeah, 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 yeah,
Do ye a pickle, good or shin time a queen.
လာပါရှင်ရေဒီယို Veritas Asia အာရှသမတရားအတံွေဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတန်ဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။